ညီမအခုလက်ရှိမှာတော့ဒီကိုဗစ်ကာလလည်းဖြစ်တယ်ပေါ့เนาะညီမတို့ဟိုတခြားအမှုပညာလုပ်တီးတော့မရှိပါဘူးညီမဖိုတိုတွေတော့ရိုက်ဖြစ်နေပါရှင်ဆက်တိုက်ပါမယ်ဟုတ်โอเคပါညီမလေးဒီကိုကပါညီမလေးရဲ့ဟိုကိုယ်စလေးကိုကြည့်ရတာလဲလေတကယ်ဟို voice chat တအားလဲပိန်သွားလို့ဆိုမယ်ဆိုတော့လေဟုတ်ကဲ့ကြားရတဲ့ညီမလေးပါလေစိတ်ပြည့်စုံလေးရှိတယ်လားလည်းပြောပြပါဦးဟုတ်ကဲ့ရှင်ညီမကဒီစိတ်ဖိစီးမှုဆိုလို့ရှင်တော့ဒါစစ်စစ်ဟုတ်ပါ2019ပေါ့2019 12လပိုင်းအစမှာပေါ့နော်12လပိုင်းအစမှာစအိမ်ပြောင်းနေပေါ့နော်အဲ့ကိုနိုတခုကိုပြောင်းလိုက်တယ်အဲ့အိမ်ပြောင်းတာနေစပြီးတော့စိတ်ဖိစီးမှုဇက်တိုက်ဖြစ်တာပေါ့နော်ဇက်တိုက်ဖြစ်တာအခုချိန်ထိပါပဲအော်ညီမရန်ကုန်မှာမော်ရယ်မလုတ်ခင်နေရဆိုလို့ရှိရင်တော့6နှစ်လောက်ရှိသွားပါပြီရန်ကုန်ရောက်တာကတင်းနှန်းနေတက်ဖို့ပေါ့နော်ကြောင်းပြီးပြီးတော့တင်းနှန်းနေတက်ဖို့ပေါ့အဲ့ရန်ကုန်ရောက်တယ်ရန်ကုန်ရောက်တော့အဲညီမအဲဆရာကျုံနေစီမှာတင်းနှန်းတက်ဖြစ်တယ်ပေါ့တက်ဖြစ်တော့အိမ်ကမော်ရယ်လောက်တာကိုဟိုအာမပေးခဲ့ဘူးပေါ့နော်အာမပေးခဲ့ဘူးခွင့်မပြုခဲ့ဘူးဒါပေမဲ့ညီမမော်ရယ်လောက်ချင်တယ်မော်ရယ်လောက်ချင်တယ်ဆိုတော့ဆရာကလည်းညီမကိုသဘောကျလို့စာချုပ်ချုပ်ခဲ့ရပေါ့နော်ဆရာစာချုပ်ချုပ်ခဲ့တော့ဆရာစီမှာတင်းနှန်းတက်ရင်လည်းဆရာစာချုပ်ချုပ်မယ်ဆိုတော့ညီမလည်းတော်ပြီကွာပေးမလို့လဲငါလည်းကြောင်းပြီးပြီးသွားပြီပေါ့ပေါ့နော်ဒါမိဘကြီးလည်းအတိုင်းတာတခုတီးပန့်ပို့ပြီးသွားပြီပေါ့အဲ့တော့ဒီလောက်ကိုဆက်လုပ်မယ်ပေါ့ဒီလောက်ကိုဆက်လုပ်မယ်ဆိုတော့အိမ်ကဟက်ဘာမှမလုပ်ပေးနိုင်ဘူးเนาะကြိုပြောထားမယ်မလုပ်ရဘူးအိမ်ပြန်လာခဲ့အိမ်ပြန်လာခဲ့ဆိုတော့မရဘူးမပြန်လာဘူးဆိုရင်မှညီမလေးရှိရညီမလေးနေပေါ့အိမ်တူတူနေကြတာပေါ့เนาะညီမလေးနေအိမ်တူစု၅ပြီးနေရောဒါပေမဲ့အမေကတော့အမေဆိုတော့သူတက်နိုင်တယ်လို့ထောက်ပံ့မှုညီမကိုလုပ်ပေးခဲ့ပေါ့เนาะဒါပေမဲ့ညီမဘက်ကလည်းအများကြီးစူးစမ်းမှုတွေရှိခဲ့ရတယ်ပြီးလို့ရှိရင်တီးခန့်ခဲ့ရတယ်ပေါ့เนาะတီးခန့်ခဲ့ရတဲ့ရောင်းနှင်နာခံခဲ့ရတယ်ပေါ့အိမ်ကညီမကိုအတိမတ်မပြုခင်ချိန်ထိပေါ့เนาะနောက်ပိုင်းမှာမှညီမအာဖက်ရှင်ရှိုးတွေလျှောက်လာတယ်မဂ္ဂဇင်းတွေကဘာတွေရိုက်လာတယ်ပေါ့เนาะ MTV လေးအနေချင်းရိုက်လာတဲ့အချိန်မှာမှအိမ်ကအတိမတ်ပြုပြီးအခုမှအဆင်ပြေသွားတာပါရဲ့စိတ်ဓာတ်ကိုဆိုဆရာအရင် strong ဖြစ်တယ်ပေါ့เนาะညီမတို့အတွက်အရင်အတူယူစရာကောင်းနေပေါ့နော်ညီမတို့ဆိုဟိုစိတ်တက်ကြနေတဲ့အချိန်ဆိုဆရာရဲ့ live တွေကိုပြန်ကြည့်ရဆရာ interview တွေကိုကြည့်ရပေါ့နော်အရင်ကိုဆရာအရင်ကို strong ဖြစ်ပြီးအရင်ကိုတော်ပါပြီးတော့တပည့်တွေပေါ်မှာစေတနာအရင်ထားပြီးတော့တပည့်တွေကိုအရင်အားမရဘူးပေါ့နော် तू อ่ะ तू အရင်စူးစမ်းခဲ့တဲ့လူဆိုတော့သူ့လိုပဲအရင်စူးစမ်းစီခြင်းပြီးတော့ဆရာဟိုဖြစ်ချင်စေတဲ့စိတ်တွေအရင်များတာပေါ့နော်အဲ့လိုဆိုတော့ဆရာကိုဆရာလိုစိတ်ဖြစ်အောင်ညီမလည်းစူးစမ်းနေရဒါပေမဲ့လို့အဲ20ရာခိုင်နှုန်းတော့မမီသေးပါဘူးပေါ့နော်ညီမလည်းအရန်အားကြတူယူပါရဲ့ဆရာဟိုညီမကတော့ show တွေပါကြီးလျှောက်တယ်ဆိုလို့ရှိရင်အဲ့လိုရဟန်းစဲတိုက်တဲ့ချိန်ဒီမှာကောက်ရမလှလို့ရှင် तू အဲ့လိုပေါ့နော်မိုင်းနဲ့អော်ပြီး तू အဲနင်းဒီလန်းကိုဘလို့လျှောက်နေရလဲပေါ့နော်ဒါအဲဘလို့ပေါ့ तू အများကြီးပဲ तू စဆုံးပြောရဲ့ဆရာလေးအဲ့လိုမျိုးဟိုသူ့တပည့်မျိုးဆိုဖြစ်စီခြင်းစိတ်အများကြီးရှိရပါတော့ညီမဆိုလဲဟိုဆရာအရန်အဲ့လိုပေါ့ဘယ်လိုပြောမလဲအမြင်မတော်တာတွေအဲ့လိုဂိူနာတော်တော့ပေါ့နော်ဆရာအမြဲစုတိုင်းညီမအမြဲတမ်းခံရပါတယ်တင်းနှန်းတက်စမှာညီမကတ်ဝတ်မလှဘူးကတ်ဝတ်မလှလို့တင်းနှန်းဆရာကြီးဆရာမကြီးဆိုညီမကိုတော်တော်စိတ်ရှိရှိနဲ့တင်ပေးခဲ့ရတယ်အဲတင်ပေးခဲ့ရဘာလို့ဆိုညီမကကြတော့အရန်မြင့်တဲ့လူဆိုတော့ငကိုရရဒီဓာတ်ဖနက်ကိုညီမတတိချာချာမစီးတတ်ဘူးဟိုစီးနေလည်းမကြဘူးပေါ့နော်ပြီးတော့မှဒီတင်းနှန်းတက်တယ်ဆိုမှဒီလေးလက်မတော့ကိုညီမစားစီရောဟိုအရက်ကလည်းမြင်တော့ဒီတောက်နဲ့ညီမရဲ့ weight ကိုညီမနိုင်အောင်မထိန်းနိုင်ဘူးအဲနိုင်အောင်မထိန်းနိုင်တော့ညီမကဝော်လှအောင်သူများတွေက3ဘတ်ဆိုလို့ရှိရင်ညီမ2လခွဲလောက်အဲ့လိုလှအောင်တင်ခဲ့ရတယ်ပေါ့နော်တင်ခဲ့ရတယ်ဒါပေမဲ့ဟို fashion week ညီမတော့ညီမကဝော်အနေထားလေးကမစိုးဘူးပေါ့အဆင်ပြေပါတယ်ပေါ့ညီမကတော့အမြဲတမ်းအရက်ကအရန်မြင်တော့ကိုကြောင်းထက်တယ်ဆိုလဲမျိုးစုံပေါ့နော်မျောစင်းပါညာဆိုအရန်စခန့်ဒီလိုဖနက်လက်လာလေးဆိုတာအိမ်မထေရဖနက်လေးပေါ့အဲငါဘယ်တော့မှများစီးရမလဲမသိဘူးပေါ့ဒီ model ကိုလဲလောက်ရမယ်မလောက်ရမယ်ဆိုတော့ကိုလဲကြုံမသိခဲ့ဘူးအဲ့လိုဆိုတော့ဒီဖနက်လေးလှလိုက်တာပေါ့ပြီးလို့ရှင်ဟိုတငယ်ချင်းတွေအားလုံးထဲမှာလဲကိုကအရန်မြင်တယ်ပြီးလို့ရှင်အဲ့လိုဆိုတော့မစီးခဲ့ရဘူးမစီးခဲ့ရဘူးပြီးတော့တောင်ကြီးမှာလဲနေတာဆိုတော့ရှူဖနက်ပေါ့နော်ဘောင်းမီနဲ့ရှူဖနက်ကအများဆုံးစီးဖြစ်တယ်ဆိုတော့အင်မော့ဖြစ်နိုင်တာမိန်ကလေးဆန်ဆန်တော့ညီမတိတ်မနေခဲ့ရအောင်ငငယ်လေးတည်းကညီမဆိုတာဟိုရုပ်ရံရင့်နေပေါ့ရုပ်ရံရင့်နေဆိုတော့ကိုလုံးကလည်းရံပြည့်ရယ်ဆယ်ရန်အောင်ပြီးခါစားဆိုပေါင်ချင်180လောက်တိအဲ့လိုပြည့်ပြည့်လုံးလုံးကြီးဆိုဟိုခုနှစ်တန်းဆိုလို့ရှိရင်မှတ်မိရာကစကိန်းရလာလို့အမိခံရရပြီးတော့ဆယ်တန်းဖြည့်ပြီးခါစားဆိုရင် final year အကိုရရပေါ့နော်ညီမကိုဘယ်နှခုနှစ်ကကြောင်းပြရလဲအဲ့လိုမေးခံရဟာတယ်ညီမအဲ့လိုအရန်ကိုယူကားတွေဆော့ပြီး weight တွေချခဲ့ရပေါ့နော်အဲဒီလိုခန္ဓာကိုယ်ရအောင်ညီမအရန်စူးစမ်းခဲ့ရ
ละคู่ตียาจะสะตรงมาไม่ใช่ไหมไอ้ตรงว่าเราวิ่งเนี่ยปัตเตอร์พี่ออกมาจากที่เอเชียเนี่ยไปบอกเอเชียก็จะเอาบางส่วนกว่าสายาลูรูดิ้งเลยลูใช่ไหมไทยยาเองนะมาก็ยังจะตุ้มยามันมียาอุซูพี่ออกอันนั้นก็ขยายอ่ะพี่รู้สิว่าจังแต่แต่ยุ่งสุดที่จะจังมาจากเลยว่าจะจะเรียกยังสาวพี่ออกกูว่าเด็กกะลี่จะมาพี่อู้พ่อพายอยู่ทรายพี่เนี่ยอะไรอย่างเงี้ยอันเงี้ยอันสาขยายว่าไม่รู้ตรงนี้สามขั้นจริงบ่เนาะที่เอเชียเนี่ยปัตเตอร์พี่ออกไปโอเคครับทุกเช่นนะตั้งเงี้ยจริงๆเปลี่ยนตัวอย่างสองเงี้ยตั้งเงี้ยจริงๆเนี่ยยี่มาเกวี่ยวอยู่บ่เนาะยี่มาว่าชิดแดนแล้วก็ยี่มาพิมพ์ยี่มาพูดอะไรตอนนี้อาสัวเอ็นสติจังตั้งเงี้ยจริงๆเนี่ยเกวี่ยวพี่น่าแต่ก็ตัวตั้งเงี้ยจริงๆเนี่ยเจ้าเลยเนื้อส่วนนี้ลาบิตเจ้ารอเลยเนื้อส่วนนี้ลาบิตเจ้ารอมิวกันนี่เนื้อส่วนเนาะเนื้อเจ้าไม่ชิลอะไรทั้งแม้ยังจะใส่เนาะปูลาไอ้ดูพี่เนาะใส่เฉยตาเฮาเนี่ยมาคู่เลสิมาส่วนเนาะที่โควิดกาลามาส่วนเนาะเนี่ยมาโฟโต้รีเบย์ย้ายผิดเนี่ยปอเนาะที่ป่วยเลยไม่ชิลเนี่ยมารู้โชว์เลยไม่ชาวาส่วนเนี่ยมาอธิกากาแรงวิ่งหมดเลยส่วนโชว์รีน่าท่าเลยปอเนาะไอ้ด้วยจำมูเนี่ยมากาที่เทปปงนี่อยู่เลยเนี่ยมาจูซาพี่ว่ามามุกางซงเนี่ยเอาใช้หนีไปเลยลูกไอ้ด้วยเลยเนี่ยมาเอฟเฟนเนี่ยเนี่ยมาอภิชาวาลูกพี่เชื่อมาเลยอารมณ์ชิบไปเช่